renew haro pong be sim card baby fit discount 3% 2% ya renew wo tin pya chin ba de prathama song ne ne play store ma win lai ba play store ma shopee malaysia chuno lo di ma malaysia ma ne de twa shopee malaysia wo ma shi de wo sin ai de ha wo install lu lai ba ta ke lo shi bi bi swin update lu pe ba update lo pe lo shin install lo la bi lai me installer wo khana le song pe ba installing pe lo shin open po la lai me ai de ma open ko nei lai ba open ko nei da ne to a di shopee ma wei lo ya de ha re ပေါ်လာလိမ့်မယ်ဒါပေမဲ့ဒီမှာတော့ဘုံ discount ဝင်နေကိုတင်ပြပြမှာဖြစ်ပါတယ် shopee pay မှာတော့ပိုက်ဆံချပို့လို့ရတယ်ဒီမှာ shopee pay မှာကျွန်တော်ဆိုရင်20နဲ့ပြ30ရှိတယ်ပေါ့နော်အဲ့မှာဒုတိယအနေနဲ့ဒီ prepaid bill ticket အဲ့မှာနေပေးပါအဲ့မှာတော့ prepaid အများကြီးရှိတယ်အဲ့ဒီမှာ prepaid ပဲနေ prepaid ကိုနှိပ်လိုက်ပါ prepaid မှာ hotlink dg selcom your mobile yes xox chun top red one hello ဆိုရဲဒီမှာဆိုရင် sim card ကိုကိုရှိတယ်ပေါ့နော်အဲ့ထဲမှာ hotlink မှာဆိုရင်လေတော့2% 2% discount ရှိတယ်ငါချက်ဖို့ဝယ်တယ်ငါ firing ကဖို့ဝယ်တယ်ဆိုရင်လေချက်နဲ့ပြ90ရတယ်ပေါ့နော်30ဖို့ဝယ်တယ်ဆိုရင်ပြ50 discount ရတယ်အဲ့ဒီဟာ hotlink တုံးတူတွေအတွက်ဖြစ်ပါတယ်နောက်ထပ်တစ်ခုကြည့်ကြည့်ရအောင် so ရေမူပါရေမူပါဆိုရင်လေသူက 4% firing ကဆိုရင် 4% offdiscount ရှိတယ်ပေါ့နော်အဲ့မှာလက်ချက်ငါချက်ဖူးဝယ်ရဆိုရင်လက်ချက်နဲ့ပြ80 20ဆိုရင်19နဲ့ပြ40ပေါ့နော်ပြီးရင်35ဖူးဆိုရင်34 50ဖူးဆိုရင်68နဲ့ပြ80အဲ့လိုမျိုးအစင်စင် discount ရှိတယ်နောက်တစ်ခုကြည့်ကြည့်အောင် Selcom ဆိုရင်လေ 3% of 2% of 3% of ကုန်မျိုးမျိုးရှိတာဖြစ်ပါတယ်အသုံးများတဲ့ဟာလေးခုကြည့်အောင်နော်နောက်ထပ်တစ်ခုဆိုရင်တော့ DG ပေါ့နော် DG ကြည့်ကြည့်အောင် DG မှာလေ 2% 2% 2% ကုန်လုံး 2% of ရတာဖြစ်တယ်အဲ့ဒါကိုဒီမှာတကယ်လို့ဒီကိုတောင်းတဲ့ SIM cardကျွန်တော်ဆိုရင် hotlink sim card တုံးတဲ့အတွက် hotlink sim card ကိုရွေးထားပါတယ်ပြီးရင်ကိုထည့်ချင်တဲ့ amount ပေါ့နော်အရင်တန်ဖိုးဘယ်လောက်ဖိုးထည့်မလဲဆိုတာနေရပါတယ် firing kit ဆိုရင် firing kit နေပြီးမှအဲ့မှာအကွက်လေးအနီအောင်ပေါ်လာလိမ့်မယ်ပြည့်တဲ့ခါကျန်ချက် check out ကိုနေလိုက်ပါကောက်မှာသူကငါချက်ဖို့ကိုလက်ချက်နဲ့ပြ90နဲ့ပေးရမှာ10 cent discount ရှိတာပေါ့နော်အဲ့ဒါပြည့်တဲ့ခါကျရင် pay now ကိုတင်လိုက်ပါ your base RM 4.90 လို့ပေါ်ပါလိမ့်မယ်ဒီမှာ back to home တော့မလားတကယ်လို့ကိုဝေထားတဲ့ဟာကို set ချင်တယ်ဆိုရင်ဒီမှာ view order detail အဲ့မှာကြည့်ကြည့်လို့ရတယ်เนาะအဲ့မှာသူကကိုဝေထားတဲ့ဖုန်းနံပါတ်ရဲ့ပြီးရင်သူရဲ့ဟိုငါချက်ဖိုင်ရင်ကဖိုးဝေတယ်ဟာပြီးရင်ဒီမှာ order id ရဲ့ create time ကိုဝေတဲ့အချိန်ရအကုန်လုံးဒီလိုပေါ်လာလိမ့်မယ်
ဒါပေမဲ့ဒီမှာမတိသေးတွေတို့တွေအတွက်ငါချက်ဘူးဆိုပေမဲ့ဒီမှာမလေးရှားမှာ passport နဲ့ဝယ်တဲ့ sim card အလုံးပေါ့နော် maxis pay prepaid digi pay prepaid selcom pay prepaid ပို့ပါ pay prepaid ငါချက်ဝယ်တယ်ဆိုရင်30ချက်ဘူးအများဖြစ်30ချက်အဲ့လိုမျိုးဝယ်တယ်ဆိုရင်တို့က56ပြားပေါ့နော်ငါချက်ဆိုရင်28ပြားအဲ့ဒါတော့ SBC service chat တို့ရောစာဝိချက်ပေါ်တော့အဲ့ဒါတို့လိုဖြစ်ထားတာဖြစ်တယ်ဆိုတာလေမတိသေးတဲ့တို့တွေတော့ပြောချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ် See you